အလုံးပဲမင်္ဂလာပါရှင်အခုတခါဖတ်ပြပေးခြင်းတဲ့စာအုပ်ကတော့ဆီယမပုံညခင်ရေးသားထားတဲ့လက်ကြံလာရောင်ဆိုတဲ့ဝိတ္ထုပဲဖြစ်ပါတယ်နားစင်ခံစားပေးကြပါအောင်ရှင်အပိုင်း30သူကိုကြည့်နေသည့်မမဤမျက်လုံးလေးတွေထဲမှာမျက်ရည်ကြည်ကလေးတွေဤကနေဝိုင်းလာသည်မှအပမမကတုန်လှုပ်ဟန်မပြပါကျွန်တော်ကိုဦးလေးဦးတင်ရှင်ကကူညီခဲ့တာပါမမကျွန်တော်မန္တလေးနည်းပညာတက္ကသိုလ်မှာမြို့ပြအင်ဂျင်နီယာဘာသာနဲ့ကျောင်းတက်ခွင့်ရတယ်ဦးလေးဦးတင်ရှင်ရဲ့ဆူဗေနာဆိုင်ဖွင့်ထားတဲ့ဟိုတယ်တစ်ခုမှာအချိန်ပိုင်းအလုပ်လုပ်ရင်ကျွန်တော်ကျောင်းတက်မယ်ကောင်းတာပေါ့မောင်လေးမမဝမ်းသာပါတယ်မမကသူ့ကိုပြောရင်သူ့လဲပေးမှဆွဲထားသည့်ရွှေဆွဲကြိုးကလေးကိုဖြုတ်လိုက်ပါသည်ပြီးတော့ထိုဆွဲကြိုးကလေးကိုသူ့ရှေ့သို့ကမ်းပေးလိုက်ရင်ဒါလေးယူသွားမောင်လေးဒါမမရရလာကနဲ့ဒေါ်လေးတို့ကိုကုလို့ရတဲ့မုတ်ဖိုးလေးတွေစုပြီးမင်းတက်ကတူတက်တဲ့အချိန်မှာလိုအပ်ရင်ပေးလို့ရအောင်လှုပ်ထားတဲ့ဆွဲကြိုးပဲရွှေလေးလှုပ်ထားတော့တန်မိုးတက်တာပေါ့မမကရွှေတွေဘာတွေမကြိုက်ပါဘူးပတ်စံစုတယ်လို့ဖြစ်အောင်သာလှုပ်ဝှက်ထားရတာသူ့ရှေ့မှာလှုပ်ရမ်းနေသည့်ရွှေဆွဲကြိုးကလေးကိုကြည့်ရင်သူ့ချုံမွေချငိုချင်လာပါသည်ရော့လေယူပါမောင်လေးရဲ့မင်းမယူသွားရင်မမကမင်းအတွက်ဘာတစ်ခုမှလုပ်ပေးနိုင်တာမရှိဘူးဆိုပြီးစိတ်မကောင်းဖြစ်ကြံခဲ့ရလိမ့်မယ်မမကသူ့လက်တစ်ဖက်ကိုလှမ်းဆွဲကရွှေကြိုးကလေးကိုသူ့လက်ထဲသို့ထည့်ပေးလိုက်ပါသည်ရံပြေအီအီဘဝအတွက်အလုံးစုံလုပ်ပေးနိုင်တဲ့သူကဘာတစ်ခုမှလုပ်ပေးနိုင်တာမရှိဘူးလို့တွေးတဲ့လားမမရေမမကယူအားလွန်ပါတယ်မင်းကကံနာရပင်လို့ပဲခက်ခဲတဲ့နေရာတွေမှာတော့အမြဲဝေဝေဆက်ဆာရှင်သန်နိုင်မယ်ဆိုတာမမယုံနေ။ဒါပေမဲ့တခုတော့ရှိတယ်။ကန္နာယစုလို့တော့တခြားသူတွေကိုနာကျင်ထိခိုက်စေတဲ့အထိအစိတ်မပြင်းစေနဲ့မောင်လေး။သူညစ်သားစွာခေါင်းငြိမ်ပြမိသည်။သူစိတ်ထဲမှာတော့စိတ်ချပါမမဟုအထက်ထက်ဂတိတွေပေးနေမိသည်။တကယ်တော့ဘဝဆိုတာတိချတွက်ဆထားလို့ရတဲ့အရာမဟုတ်ဘူးမောင်လေးရဲ့။တီချခိုင်မာလှပါတယ်ဆိုတော့မမတို့ရက်တည်နေတဲ့ကဘာမြေကြီးတော်ငလျင်လှုပ်လို့ပဲဖြစ်ဖြစ်ရေတိုက်စားလို့ပဲဖြစ်ဖြစ်ပဲ့နိုင်အပ်နိုင်သေးတာမဟုတ်လားလူဘဝဆိုတာလေအကြောင်းအမျိုးမျိုးကြောင့်ပဲ့နိုင်အပ်နိုင်တာပေါ့အကြောင်းတစ်ခုခုကြောင့်ပဲ့သွားအပ်သွားရင်လေဒါဟာဖြစ်လေဖြစ်တာရှိတာပဲလေလို့တွေးလိုက်တော့သိမခံစားရတော့ဘူးပေါ့မမကသူ့ခံစားချက်တွေကိုအလုံးစုံသိနေတကယ်တို့ပင်မြင်သာသောနှစ်သိမ့်စကားကိုဆိုရင်ပြင်ပြသည့်အာမန်တမျိုးကိုလည်းဖြစ်ပေးနေခဲ့သည်လူတယောက်ရဲ့တန်ဖိုးဆိုတာမျိုးရိုးအဆင့်အတန်းပေါ်မှာမမိတည်ဘူးမောင်လေးရဲ့မိဘတွေရဲ့အဆင့်အတန်းကိုကြည့်ပြီးတော့လေသားသမီးရဲ့တန်ဖိုးကိုပုံသေးသတ်မှတ်လို့မရပါဘူးကိုကိုယ်တိုင်းရဲ့အပြုတ်အမူကိုကိုယ်တိုင်းရဲ့စိတ်ဓာတ်တွေကပဲကို့အဆင့်အတန်းကိုသတ်မှတ်တာပါကို့မိဘမျိုးရိုးအဆင့်အတန်းကနှိမ့်ငယ်ရင်တော့ကိုကစားပြီးကိုမျိုးရိုးကိုမြင့်မြင့်မားမားဖြစ်အောင်တိဆောက်လို့ရတာပဲကြီးမြတ်တဲ့မျိုးရိုးဆိုတာကိုမင်းကစတင်လိုက်ပါမောင်လေးအေယောပတိဤရေစီးတန်သည်ပိုး၍ကျဲလောင်လာသည်ဟုထင်သည်မိုးသည်ဖွဲ့ဖွဲ့ဆွေလျက်ညှိတွယ်နေသည့်မျက်လုံးနှစ်စုံကတော့ဆူဆွလို့နေခဲ့ပါသည်မျိုးရိုးဆိုတာကိုကိုကစပြီးဖြည့်ဆည်းလို့လည်းရတယ်လို့ကိုကစပြီးဖန်တီးလို့လည်းရတယ်ဥပမာပကံကိုကြည့်ပြီးမမတို့မြမဆိုတဲ့မျိုးရိုးဟာကြီးမြတ်လှပါလားလို့အထင်ကြီးခံရနိုင်ပေမဲ့မမတို့ခေတ်ကစပြီးမမတို့မြမတွေရဲ့စိတ်ဓာတ်ဟာအတိညာဉ်တွေအရေးအချင်းတွေနှိမ့်ချသွားခဲ့ရင်လေနောက်တစ်ချိန်ကျရင်အထင်ကြီးစရာမရှိတဲ့မျိုးရိုးတစ်ခုဖြစ်သွားနိုင်တာပဲမဟုတ်လားအသက်42နှစ်အရွယ်လူကြီးသူမလေးလို့ဆုံးမစကားဆိုနေသည့်မမကိုသူမျက်နှာစွာငေးကြည့်နေမိသည်မမဤစကားလုံးတွေကသူနှလုံးသားကိုအမြဲပဲနှောင်ဖွဲ့လွှမ်းမိုးထားနိုင်ပါလိမ့်မည်။ထိုနှောင်ဖွဲ့ခြင်းကပင်လျင်သူ့ဘဝလမ်းကြောင်းမှန်အောင်တည့်မတ်ပြီးပြီလိမ့်မည်။မင်းနှံ့ကိုမင်းဖြောင်ဖြောင်သွားပါ။မမကိုပြန်လှည့်မကြည့်ပဲမင်းပြန်နိုင်သမျှမြင့်မြင့်ပြန်ပါ။မင်းနာမှာမမမရှိပေမဲ့မင်းအောင်အောင်မြင်မြင်ရက်တည်နိုင်တဲ့နေရာတိုင်းမှာမမရဲ့ပျော်ရွှင်မှုရှိတယ်။မမကိုပြန်လှည့်မကြည့်နဲ့ဆိုတော့မဖြစ်နိုင်ဘူးမမ။ကျွန်တော်ပျော်ရွှင်မှုကတော့မမရှိတဲ့နေရာမှာကြံခဲ့တာလေမမကိုပြန်လှည့်မကြည့်ရင်ကျွန်တော်ပျော်ရွှင်မှုကိုကျွန်တော်ပ
ပြန် လဲ မကြည့်တလို့ ဖြစ်တော်မှာ ပေါ့ မမကာ နှုတ်ဆက်သွားကာ သူ့ကို ငေးကြည့်နေပါသည် သူကာ စိတ်အား တင်းလိုက်မိရဲ့ ကျွန်တော် အမြင့်ကြီးကို ပြန်နိုင်တဲ့ အထိ မမ ကျွန်တော်ကို ဆောင်ပါ အဲ့ဒီ အချိန် ကြာရင် ကျွန်တော် ပျော်ရွှင်မှုကို ကျွန်တော် လာပြန် ခေါ်မယ် မမကို ကျွန်တော် ပြန်လာခေါ်မယ် မမကာ အပြုံးပါသည် မမ အပြုံးကာ ကလေးတယောက်ကို နှစ်သိမ့်သည့် အပြုံးမျိုး ဖြစ်သည် သူ အပြုံးအောက်မှာ သူ ရုတ်တရက် စိတ် လွတ်သွားခဲ့ရပါသည် မမကို ကျွန်တော် ချစ်တယ် အေး မမ လည်း ချစ်ပါတယ် မောင်လေးရဲ့ မင်းကို ချစ်လို့ပဲ မင်း ကလေး အရွယ် ကလေးက မင်း နဲ့သူ အိမ်ထိ ခေါ်သွားခဲ့တာပေါ့ မမက မဆိုင် မတွားဖြစ်တော့ သူ ငိုကျင်သွားခဲ့သည် မမ ၏ မျက်လုံးတွေက အားနာစရာ ကောင်းလောက်အောင် ဖြူစင်လွန်းခဲ့သည် သူ ကတော့ ငိုကျင် စိတ်ဖြင့် တုန်ရီလာခဲ့ရက ကျွန်တော် က မမ ကို လက်ထက်ချင်တဲ့ အထိ ချစ်တာ ပါ ကဘာ လောကကြီး တစ်ခုလုံး ရုတ်တရက် စိတ် ငြိမ်သွားသလိုပင် သူ နားတွေ ဦးက ဘာကို မှ မကြားရတော့သလို ထူပူလျက် မျက်လုံးတွေ ပင် ပြဝေလာခဲ့သည် မင်း မပြစ်မနဲ့ မမ အတန်က ဒေါသ ဖြင့် တုန်ခါနေသည် သူ မျက်လုံးတွေ ကို မှိတ် ချ ပြလိုက်မိသည် သူ ပါး တစ်ဖက် ဖြတ်ခနဲ ထူပူ သွားတာ ကို သိလိုက်သည် သူ မျက်လုံး ဖွင့်ကြည့်လိုက်တော့ မမ က နောက် သို့ ခြေ တလန်း ဆုပ်သည် မမ မျက်လုံးတွေ ထဲမှာ ရှက်ရွံ့ တော်လှန်မှုတွေ မယုံကြည်နိုင်ခြင်းတွေ ပြီးတော့ သစိမ်းဆန်မှုတွေ ထို့အကြည့်တွေက သူ့ကို တက်လိုက်ပါသည် ချစ်တာက ပြင်းမာတာမှ မဟုတ်တာပဲ မမရေ မင်းဆက်မပြောနဲ့တော့ ရန်ပြေ၏ မင်းပကံကို လည်း ဘရုံးမှ ပြတ်မလာနဲ့တော့ ငါ့ရှေ့ကို လည်း ဘရုံးမှ ရောက်မလာနဲ့တော့ မမ မမက သူ့ ရှေ့မှ ခြာကနေ လှည့်ထွက်က လေကတစ်တွေ အတိုင်း ပြင်ဆင်သွားသည် သူ သူမ နောက် သို့ ပြေးလိုက်လာခဲ့သည် မမ ငါဘာမှ မကြားချင်ဘူး ရန်ပြေ၏ မမ ကျွန်တော် မမ မကြားချင်တာ ဆက်မပြောတော့ပါဘူး ကျွန်တော် မမ အတွက် လုပ်ထားတဲ့ ယွန်းလက်ကအကြောင်း ပြောမလို့ပါ ဒီနေ့ မမ ကို နှုတ်ဆက်ရင် ယွန်းလက်ကကို ကျွန်တော် ကိုယ်တိုင် ဝတ်ပေးခြင်းပေမဲ့ စေးသိမ့် မချောက်သေးလို့ မြေတိုက်ခန်းထဲ မှာ ထားခဲ့ရတယ် နောက် တရက် နှစ်ရက် လောက် ဆို ချောက်ပါပြီ မြေတိုက်ခန်း တောင်ဘက်တောင်က ယွန်းစွန်းအုပ်တွေ ထဲမှာ ကျွန်တော် ထားခဲ့တယ် အဲ့ဒါ ကဘာ ပေါ်မှာ တကွင်းနဲ့ ပဲ ရှိတဲ့ လက်ကောက်ပဲ မမ အတွက် ရည်ရွယ်ပြီး လာပေါင်းများစွာ လုပ်ခဲ့ရတာပါ ကျေးဇူးပြုပြီး ကျွန်တော် ကို မချစ်ရင်တော့ ကျွန်တော် အချစ်ကို အပြစ်လို့ မသတ်မှတ်ရင် အဲ့ဒီ လက်ကောက်လေးကို တော့ ဝတ်ပေးပါ မမက ရှေ့မှ ပြေးစင်သွားနေပြီ သူ နောက်ဆုံး စကားကို ရက်တန် နားထောင်ပြီးသွားသည့် အတွက်တော့ ကျေးဇူးတင်ရပါသည် တနေ့သော အခါမှာ သူ့ လက်ဆောင် လက်ကောက်လေးကို ဝတ်ဆင်ထားသည့် မမကို ကိုယ်တိုင် မြင်တွေ့ခွင့် ရခြင်းပါသည်သည် အေယာဝတီက ဘရော့မှ မရက်တန်သလို သူ အချစ်တွေ လည်း ဘရော့မှ ရက်တန် မှာ မဟုတ်ကြောင်း မမကို ပြောပြခွင့် ရခြင်းပါသည်သည် မြန်မာ တက္ကရာ 1389 ခုနှစ် မန္တလေး မြို့ ရံပြေ ဟုတ်ကဲ့ အကို လမ်းမိတိုင်တွေကို ကြည့်လိုက် ဘာထူးကြတာ မြင်လဲ ကိုစင်မင်းက ကားကို တကွန်တိုင် အဝိုင်း အတိုင်း ပက်၍ 84 လမ်း အတိုင်း မောင်းလာရင် ရံပြေကို မိလိုက်ပါသည် ရံပြေက လမ်းမိတိုင်တွေကို လှမ်းကြည့်လိုက်ရင် ငန်းရုပ်လေးတွေ ပါနေတဲ့ အကို အေး အဲ့ဒါ မန္တလေး ဝင်းကျင် မပြတ်အောင် လုပ်ထားတာပဲ ရံပြေ ငါတို့ မန္တလာ မန္တလေး စီမံကိန်းရဲ့ မန္တလေး ရဲ့ လူနေမှု ပုံစံ အစ်တစ်ခု ဖြစ်အောင် မန္တလေး ရဲ့ ဝင်းကျင် နဲ့ နိုင်ငံတကာ ပုံစံ ပေါ်လာအောင် လုပ်ခဲ့တာ ဆိုတော့ ဒီလို မြို့အဝင် မိတိုင်တွေကို လည်း မန္တလေး ရဲ့ အမှတ်အသား တစ်ခု ပါရင် ကောင်းမှာပဲ ဆိုပြီး ဒီလို မျိုးလေး လုပ်ဖြစ်ခဲ့တာ မန္တလေး ကို ဝင်လိုက်တာ နဲ့ ငွေငန်းမောင် နဲ့ ကျိုးဆိုတယ် ဆိုတဲ့ သဘော ပေါ့ ကွာ ဆရာ မြို့ မှငိ တာ ဥွှွှွန် မြား စီ က နေ ခွင့်ပြုချက် တောင်းပြီး လုပ်ထားရတာ ကွာ ရံပြေ က ကိုစင်မင်း စကားကို စိတ်ဝင် တစား နားထောင် နေလိုက်မိပါသည် ကိုစင်မင်း စီမာ က သူ အတူ ယူရသည် ထူကြသော စိတ် ကူး စိတ်တမ်း တွေ ရှိ နေ တတ် သည် သူ ကို တိုင် က အနု ပညာ ဝါသနာ ပါ လို့ လာ တော့ မသိ အကို စိတ် ကူး တွေ က အနု ပညာ ဆန် သည် လက် တွေ့ နှင့် အနု ပညာ ကို ပေါင်း၍ လှုပ် တက် ခြင်း က ပင် အင်ဂျင်နီယာ ပိတုက တယောက် ၏ ထူကြသော အရေး အချင်း ဖြစ် ခဲ့ သည် ပင် ရံပြေ အတွက် တော့ ကိုစင်မင်း က ဆရာ လဲ ဟုတ် အကို လဲ ဟုတ် ကျေးဇူးရှင် လဲ ဟုတ် သည် ဟု ဆို ရ မည် တခါတည်း မှာ တော့ တငယ်ချင်း လို ရင်ဖွင့် တိုင်ပင် ပေါ် လဲ ဖြစ် ရ သည် မန္တလေး မှာ အသစ် ဆ ခဲ့ ရ သည် သူ့ ဘဝ မှာ ဦးလေး ဦးတင်ရှင် က ကျေးဇူး တင် ထား သူ တ ဦး ဖြစ် သလို အကို စင်မင်း က လည်း အထူး ကျေးဇူး တင် ရ မည် သူ တရား ဖြစ် ခဲ့ ပါ သည် သူ မန္တလေး ကို ရောက် တော့ ဦးလေး ဦးတင်ရှင် တို့ ခြံထဲ က အိမ် လေး မှာ နေရင်
ဦးတင်ရှင်၏အမတ်တရားလက်ဆောင်ပစ္စည်းအယောင်ဆိုင်မှကူညီပေးခဲ့သည်။နောက်တော့ထိုဆိုင်ဖွင့်ထားသည့်ဟိုတယ်မှအချိန်ပိုင်းအလုပ်လုပ်ရင်းမြို့ပြအင်ဂျင်နီယာဘာသာရဲ့အဓိကဖြင့်သူကြောင်းတက်ခဲ့သည်။မန္တလာမန္တလေးစီမံကိန်းစပြီးမကြာခင်မှာသူတို့ကြောင်းသားတွေမန္တလာမန္တလေးကိုဖီစင်းရင်းအကိုနှင့်စားတွေ့ခဲ့ရသည်။ပြီးသူကအင်ဂျင်နီယာတယောက်ဖြစ်သောအကိုကမန္တလာမန္တလေးစီမံကိန်း၏တာဝန်ရှိသူတယောက်လည်းဖြစ်ခဲ့သည်။သူတို့ဖီစင်းတိုင်းအကိုကစေတနာပါပါဝေဝေဆဆဖြင့်စိတ်ရှည်လက်ရှည်ရှင်းပြပေးတတ်သူမို့အကိုကိုသူတို့ចောင်းသားတွေကချစ်ခင်လေးစားကြသည်ចောင်းသားတွေထဲမှာထက်ထက်တန်တန်မိခွန်းအထုတ်တဆုံသူကိုလေအကိုကတတိထားမိခဲ့ပါသည်အဲ့ဒီနောက်ပိုင်းမှာတော့အကိုဖိတ်ခေါ်သဖြင့်မန္တလာမန္တလေးလုပ်ငန်းခွင်တွေထဲကိုသူမကြာခဏသွားပစ်ခဲ့သည်ဦးလေးဦးတင်ရှင်နဲ့အကိုကလည်းခင်မင်ရင်းနေသည့်မိတ်ဆွေတွေဖြစ်ရာရံပြည့်ဘဝအကြောင်းကိုဦးလေးဦးတင်ရှင်ထမားတဆင့်အကိုသိသွားခဲ့သည်မကြာခင်မှာပဲအကိုကသူ့ကိုမန္တလာမန္တလေးစီမံကိန်းမှာအလုပ်တင်အဖြစ်သွင်းပေးပြီးနေစရာလဲပေးထားခဲ့ပါသည်။မန္တလေးမှာရှင်သန်ရသောဘဝကအလုပ်တစ်ဖက်ကျောင်းတစ်ဖက်နဲ့ပင်ပန်းလာတော့လေသူ့ထို့ဘဝကိုနှစ်သက်ကျင်းနေခဲ့ရသည်။ဘလောက်ပင်ပန်းပင်ပန်းတောက်ပါသည့်အနာဂတ်ကိုစုပ်ကိုင်းထားမိပြီမဟုတ်လား။မန္တလာမန္တလေးစီမံကိန်းကြီးကတော့သူ့အတွက်တင်ယူလို့မကုန်နိုင်သောတက္ကသိုလ်ကြီးတစ်ခုပမာဖြစ်ခဲ့ရပါသည်။စင်ကာပူက landscape designer ဤလက်ရာမန္တလာမန္တလေးအဝင်လမ်းကတစ်ပင်များဖြင့်စူစိန်လှပနေတော့ရာထိုလမ်းမှာဝင်လိုက်ရတိုင်းလမ်းဆန်သည့်ခန်းစားချက်ကိုရခဲ့သည်အချိန်တိုအတွင်းအခေါင်အထည်ပေါ်လာသည့်ထူးထူးထောင်ထောင်အဆောက်အအုံများဖြင့်တန့်ရှင်းတန့်ရနေသောမန္တလာမန္တလေးပတ်ဝန်းကျင်မှာကျင်လည်ရင်းအကိုခိုင်းသည့်အလုပ်တွေကိုလုပ်၍အကိုပြောသည့်စကားတွေကိုလည်းနားထောင်သင်ယူခွင့်ရခဲ့ပါသည်တကယ်တော့အင်ဂျင်နီယာအလုံးဟာဒီဇိုင်နာတွေကြီးပဲကွာ။အာခီကအဆောက်အအုံပုံဆွဲတယ်။ဆီဗယ်ကခိုင်မန့်မှုပုံစံတွက်ထုတ်ဆွဲရတယ်။မက်ကနီကယ်ဆိုရင်ရေနဲ့မင်းလာဒီဇိုင်းထုတ်ရတယ်။အီလက်ထရစ်ကယ်ဆိုရင်လျှက်စစ်လိုင်းဒီဇိုင်းထုတ်ရတယ်။ဒါကြောင့် All engineers are designer ပဲ။မင်းငငယ်ကလေးကပုံဆွဲတဲ့နေရာမှာပါရမီပါလာခဲ့တယ်မဟုတ်လား။ဘယ်နေရာမှာမဆိုအမှုပညာစိတ်ရှိတဲ့သူကတပန်းသားတယ်။အမှုပညာနဲ့လက်တွေနဲ့ပေါက်ဆက်ပြီးကောင်းကောင်းအသုံးချတတ်ရင်လေလုံးဝ perfect ပဲဒါပေမဲ့အဲ့ဒီလိုပေါက်ဆက်အသုံးမချတတ်ပဲနေရာတကာအမှုပညာကြီးဆန်ပြီးလက်တွေမကျရင်တော့အမှုပညာစိတ်ရှိတဲ့သူကတပန်းမတားနိုင်တဲ့အပြင်တပန်းရှုံသွားမှာပဲကွာအကူကအမှုပညာစိတ်နဲ့လက်တွေဘဝကိုချိန်ညှိတက်အောင်သင်ကြားပေးတတ်ခဲ့သည်ထူကာလများမှာရံပြေးကလေချစ်စိတ်နဲ့လက်တွေဘဝကိုချိန်ညှိနိုင်အောင်ကြိုးစားရင်နှလုံးသားခံစားချက်တွေကိုထိန်းချုပ်နိုင်ဖို့ကြိုးစားခဲ့ရသည်။ပကံမီကိုနာကြီးသည်မဟုတ်တော့ညာမမကိုမချစ်တော့တာမဟုတ်တော့ညာအလုံးကိုကြော်ခိုင်ထားရင်သူ့ဘဝကိုလက်တွေ့ကြကြနေထိုင်ရှင်သန်ခဲ့ရသည်ပင်။စိုက်ထဲစင်ကလက်တွေ့လုပ်ငန်းခွင်မှာကုဒီဇိုင်းကြောင့်ဖြစ်လာနိုင်သည့်ပြဿနာတွေကိုတွက်ဆလေ့လာရင်းလုပ်ငန်းခွင်ကြီးကြပ်နိုင်အောင်သင်ယူရင်သူ့အလွမ်းတွေလည်းဖြည့်သားခဲ့ရသည်။ကြောင်းမပြီးခင်ကပင်အကိုနာမှာတင်ယူရင်လုပ်ငန်းခွင်တွေကအရာရာသည်သူ့အတွက်တော့လက်တွေ့သင်ကန်းစာတွေဖြစ်လာခဲ့သည်ရက်ွက်တီထဲကလို open drain စနစ်မျိုးမဟုတ်ဘဲ underground စနစ်ဖြင့်သွားထားသည့်မန္တလာမန္တလေး၏မြေအောက်ရေဆိုးထုတ်စနစ်ပုံမှန်ထက်ဆယ်စားလောက်ပိုကုန်ကြခံထားသည့်လျှက်စင်မီမြေအောက်စနစ်များကိုပိုင်ရေစစ်ကန်များဖြင့်ရေတန့်ထားက pressure pad များစွာသုံး၍ရေပေးဝေသည့်ရေပေးစနစ်များဖြင့်ရေမပြတ်မီးမပြတ်သောကဘာသစ်တစ်ခုထိုကဘာတစ်ထဲမှာပါဝင်စီမျောရင်အချိန်တွေတစ်နှစ်ပြီးတစ်နှစ်ကုန်ဆုံးလာခဲ့ရသည်။ခုချိန်မှာတော့သူကြောင်းလဲပြီးခဲ့ပြီ။မန္တလာမန္တလေးစီမံကိန်းပထမပိုင်းလဲပြီးခဲ့ပြီ။ဒုတိယပိုင်းမှာပါဝင်ပြီးပူမန်ဟိုတယ်ကွန်ဒို Office Tower နဲ့လုံးချင်းအင်အားစီမံကိန်းတွေထဲမှာတော့သူကအင်ဂျင်နီယာပေးပြီးတတလှုပ်ဆောင်ခွင့်တွေရတော့မည်ဖြစ်ရာခုချိန်ထိသူ့အတွက်စိတ်ဓာတ်အတက်ကြွဆုံးအချိန်ဟုဆိုရမည်လား။မျှော်လင့်ချက်တွေအရှင်တန်ဆုံးအချင်းဟုဆိုရမည်လားလှပသောအနာကဲ့အတွက်ပထမခြေလန်းအစားဟုဆိုရမည်လားငါတို့မန္တလေးရွှေမြို့တော်ကြီးကအန်တစ်ဆိုရင်မန္တလာမန္တလေးကတော့မော်ဒန်အန်တစ်ပေါ့ကွာအကိုစင်မင်းက83လမ်းစီဦးတီမောင်းလာရင်စကားဆက်သည်မန္တလာမန္တလေးကိုဘာရီဘလူခင့်မီအောင်ပဲလို့လို့မန္တလေးအငွေအသက်ကိုတော့ထိန်းထားရမယ်လေငါတို့နောက်ပိုင်းလူငယ်တွေလက်ထက်မှာမန္တလေးအငွေအသက်ပြောက်မှာဆိုရယ်
အတက်နိုင်ဆုံးတော့ထိန်းထားရမယ်မြို့တစ်မြို့ဟာကိုပိုင်ပြီးသူကဟန်ရှိရတယ်ကွာဒါမြို့တစ်မြို့ရဲ့တန်ဖိုးပဲငါတို့မန္တလေးကကိုပိုင်ပြီးသူကဟန်ရှိတယ်ကိုစင်မင်းစကားကိုနားထောင်ရင်သူကမန္တလေးကိုငေးကသူချစ်သောပကံကိုလည်းလွမ်းလာမိပါသည်မန္တလေးကကိုပိုင်ပြီးသူကဟန်ရှိသည့်မြို့ဟုဆိုရင်ပကံကတော့မြို့ဆောင်လာသောပြီးသူကဟန်များစုဝေးတရှိနေသည့်ပြီးသူကအမြုတီမြို့ဟုဆိုရမည်ထင်ပါရဲ့တချိန်ကဧရာဝတီအရှိဘက်ကပကံကိုဧရာဝတီအနောက်ဘက်ကန်းကနေမြုံငီးနှစ်သက်လွမ်းမိုးတက်ခဲ့သောကောင်းလေးသည်ခုတော့ခေတ္တပြီးသူကလက်ရာများဖြင့်ဖွဲ့စည်းတည်ဆောက်နေသည့်နေရာအသစ်တစ်ခုမှာသူချစ်သောသူ့ကျေးဇူးရှင်မမကတော့ဟိုးအဝေးရှေးဟောင်းပြီးသူကအမြုတီမြို့ကလေးဝန်းကျင်မှာကျင့်လေကြံရစ်ခဲ့သည်သူကတော့ကျေးဇူးရှင်ကိုပြမမိသည့်အဖြစ်အတွက်ရှဲ့ရွံ့သင်ငယ်စိတ်ဖြင့်ထိုမြို့ကလေးကိုတစ်ခေါက်တလေပင်မရောက်ဖြစ်တော့ပါမမရှိမှမျက်နာမပြရဲခဲ့တော့ပါသူကအပြစ်သားလားယူသားစွာချစ်ခဲ့မိသူလားရိုင်းပြစွာအချစ်ကိုထုတ်ပေါ်ခဲ့မိလေသလားမမအတွက်တော့ရံပြေအေးဟာစိတ်နာမုန်းမြတ်စရာကျေးဇူးရှင်ကိုပြမခဲ့သောလူဆိုးတယောက်လေလားသူအတွက်တော့မမကအမြဲတမ်းကြံစစ်သားပင်အမြဲတမ်းကြက်ဥပင်အချစ်အနေအရာကြက်ဥကတက်တက်စုပုတ်ကတက်တက်ဖြစ်ခဲ့ရင်တော့ဘယ်အချိန်အတူတွေ့သူကြီးတသက်ကြောရာထက်တော့အရသာရှိသည့်ဟင်းတစ်ခွက်ဖြစ်လာအောင်မည်ဟုခလေးဆန်ဆန်တွေးမိတော့သူလွန်းလွန်းနှင်ပင်ရှိမောမိရသည်မမရှိမှဒီလိုပြောရင်တော့ခေါင်းခေါက်ခံရမည်ထင်ပါရဲ့သို့သောမမကရွယ်ယုံရွယ်ပြီးရက်တန့်ပြင်မှာမဟုတ်လားကလေးမဟုတ်တော့လို့ခေါင်းမခေါက်ချင်းတော့ဘူးမဟုတ်လားနာကျင်မှုဆိုတာအကြံပြင်းအားဖြင့်မကောင်းသောခံစားမှုဟုသတ်မှတ်နိုင်တော့လေတချို့နာကျင်မှုတွေကတော့ချိုမိန်တက်တာကိုမမမသိခဲ့ဘူးထင်ပါရဲ့။နှွေးထွေရင်းနှီးစွာကောင်းခေါက်လိုက်တဲ့အခါရလာတဲ့နာကျင်မှုကမမောစရာကောင်းတာကိုမမမသိဘူးလား။တယောက်ကိုတယောက်ချစ်ချင်းကြောင့်ဖြစ်လာတဲ့တချို့နာကျင်မှုတွေဟာလေချိုမိန်တက်ကြောင့်မမသိစေခြင်းမိပါသည်။ငါတို့မန္တလေးမန္တလေးထဲမှာဝူစရီတိုအာစရီတိုထည့်ထားတာကလေမန္တလေးအငွေ့အသက်လေးထည့်ထားလိုက်တဲ့သဘောပဲရံပြေ။ကိုစင်မင်းကကားကိုမန္တလေးမန္တလေးဘက်သို့ဥတီမောင်းလာရင်းစကားဆက်သည်သူနှင့်အကိုကတခွန်တိုင်အဝိုင်းစီမံကိန်းတည်ပြုလုပ်မည်မြို့ပြင်နာကမြေနေရာတွေကိုသွားကြည့်ပြီးပြန်လာခဲ့ကြတာဖြစ်သည်မန္တလေးကအမှုပညာမြို့တော်မဟုတ်လားအဲ့ဒါအကြောင်းအာရှိမှာမန္တလေးကပန်းစင်မြို့ပညာရှင်တွေအခမဲ့လာပြလို့ရအောင်လုပ်ခဲ့တာပေါ့ကွာဝူရှိမှာတော့မြန်မာယူရာတွေပြလို့ရတာပေါ့တို့ရဲ့ဒုတိယစီမံကိန်းနဲ့တကွန်နိုင်စီမံကိန်းမှာရောမန္တလေးအငွေ့အသက်ဘာတွေထည့်ရင်ကောင်းမလဲမင်းစဉ်းစားထားအောင်ဟုတ်ကဲ့အကိုကသူ့စိတ်ကူးတွေအတွက်ခုံယူတတ်တယ်လို့ရံပြေအေးစီကစိတ်ကူးအိုင်ဒီယာသစ်တွေကိုလည်းတံပိုးထားပေးတတ်သူပင်ထို့ကြောင့်အကိုကိုသူကျေးဇူးတင်ရပါသည်ငါကပွန့်ပွန့်လင်းလင်းပြောတာလေဟာငါငငယ်တုန်းကတော့နင့်ကိုမရလောက်ဘူးထင်လို့လက်လျှော့ထားတာပါဒါပေမဲ့ခုထိနင်ကဘသူမှမယူသေးတော့ငါလည်းမျောလင့်မိတာပေါ့ဟာနင်သိမ့်မဟိုင်းခင်နောက်ဆုံးကြည်စံပြစ်မယ်ဆိုရင်ငါဘက်သားရရဲ့ပြစ်လိုက်စမ်းပါဟာဖို့သူနင်တော်နော်ငါအမကရုံမလာလို့ယောက်ျားမရတာထားပါတော့နင်ကလိုချင်သူတွေဝိုင်းနေတာလားခုထိဘသူမှမယူသေးဘူးဆိုတော့နင်တယောက်ယောက်ကိုမုံပေးကြိုက်ဖို့စောင့်နေတာတော့မဟုတ်ပါဘူးနော်ဖို့သူနင်ဟာလေမြကြီးစိတ်တူပုံပြတော့မှဖို့သူကတဟာဟာရီရင်အရင်ထထွက်သွားနေသည်ငင်းကတော့သူ့မကိုလှန့်ကြည့်ရင်ရှီမောကြံခဲ့လေသည်ဒါနဲ့ငင်းငါမှားလိုက်တဲ့စင်နမိုက်ပလင်ပါလာလားပါတယ်မြကြီးသုံးပလင်တော့ရလာတယ်လောက်လားအေးတပလင်ကိုအပြည့်20လောက်တက်လို့ရတာဆိုတော့သုံးပလင်ဆိုလည်းမဆိုးပါဘူးဆရာဦးအောင်ကြိုင်မှားလိုက်တာဟာညောင်ပင်တက်ဖို့စင်နမိုက်တွေရလာသဖြင့်မြကြီးစိတ်အေးသွားသည်ငင်းကစိုက်ပျိုးရေးပစ္စည်းတွေကိုရောက်တတ်သဖြင့်ငင်းကိုမှားလိုက်တာပဲဖျားတွေကိုဒုက္ခပေးတတ်သည့်ညောင်ပင်တွေကိုစနမိုက်ဆေးထိုးတတ်ရသည်အဖေဆရာဆရာကြီးဦးအောင်ကျိုင်းတို့ပကံ heritage dress ပကံအမွေအနှစ်ထိမ့်သိမ့်ဆောက်ရှောက်ရေးအဖွဲ့ကဖျားများဤအုတ်ချုပ်အုတ်ကြားများမှာကုတ်တွေရှင်တန်နေသည့်ညောင်ပင်တွေကိုတတ်သည့်အလုပ်ကိုလည်းလုပ်ပေးကြသည်ဆရာကြီးတို့အဖွဲ့အတွက်လိုအပ်သည့်ဆေးတွေကိုမြကြီးကဝယ်ပေးရလေရှိပါသည်ပကံမှာတော့ရှေးဟောင်းအမွေအနှစ်တွေကိုထိမ့်သိမ့်ဖို့အမှုမဲ့အမှတ်မဲ့နေတတ်သူတွေရှိသလိုNGO အဖွဲ့လေးတွေဖွဲ့ကတပိုင်တနိုင်ထိမ့်သိမ့်နေသူတွေလည်းရှိပါသည်ဒီနေ့နေပွင့်နေတော့မြကြီး
ဒီရက်ပိုင်းညနေဘက်တွင်နေမပွင့်လို့ငါမိတ်ဆွေဧည့်သည်တွေတောင်ဆန်းဆန်းမကြည့်ပဲပြန်သွားရတယ်။ဒါနဲ့ဒီဖျားတွေဘောကိုဧည့်သည်တွေအမြဲတက်နေတော့ကြာရင်ဖျားကြံ့ခိုင်မှုကိုထိခိုက်နိုင်လားမြကြီး။အေးငါလည်းအဲ့ဒါကိုပဲစိတ်ပူနေတာ။အိုထိန်ကုန်းလိုမျိုးကုန်းမှုမှုလေးတွေရှိရင်တော့တက်ကြီးရွယ်အိုတွေလည်းဝီချဲနဲ့ပဲဖြစ်ဖြစ်တက်ကြည့်လို့ရတာပေါ့။မြကြီးကငင်းကိုပြောရင်နာရီတစ်ချက်ကြည့်မိကနီဒီဒီဖက်ရွာပြန်အောင်မလားငင်း။အေးပြန်ပါဒီကအပြန်တန်းပြန်ပါလေနေရောငါဒီနေ့တော့မပြန်သေးဘူးမြို့တစ်ကဆရာဦးအောင်ကြီးစနမိုက်ပလင်းတွေတွားပေးရအောင်မေဒေါ်လေးတို့အိမ်လဲခဏဝင်ရင်ပေါ့ပြီးတော့အခန်းရှင်းစရာလဲရှိတယ်ညနေကျမှပဲအေးအေးဆေးဆေးပြန်တော့မေအေးဒါဆိုလဲပြန်တော့အတူတူပြန်တာပေါ့အေးပါမြကြီးတို့ဘူးဖရားကပြန်တော့အတန်းပင်နေမြင့်နေလေပြီမြကြီးကပကံမျိုးတစ်ကဆရာဦးအောင်ကြီးနေအိမ်သို့ဝင်ပြီးစနမိုက်ပလင်းတွေပေးဒေါ်လေးတို့အိမ်ခဏဝင်ပြီးမှအခန်းသို့ပြန်လာခဲ့သည်မကြီးပင်တမပင်တို့အုံမိုးနေသည့်မြကြီးတို့ရုံးကလေးဤနာမှမြကြီးဤအခန်းကလေးကကျင်းမြောင်းလှသည်ဆိုသောညမြကြီးတကူစားတော့လုံလောက်လေသည်စိမ့်ဆူနေသောတမပင်ကြီးအောက်မှဖြတ်၍ရုံးရှိရာခြံဝင်းတဲ့သို့ရှောက်ဝင်လာတိုင်းစိတ်နှလုံးဤမြရသည်ယုံဤဘေးဘက်ကရရှိလူသွားလန်းကလေးအတိုင်းရှောက်ဝင်သွားရင်တော့မြကြီးတို့လိုင်းကန်လေးတွေစီတို့ရောက်ပေမည်အခန်းရှိတွင်မြေတလင်းပြန့်ပြန့်နှင့်အနီအနားတဝိုင်းမှာတစ်ပင်တို့စိမ့်ဆူအုံမိုးထားသောကြောင့်သာအပူဒဏ်သက်သာရသည်လာတာညာများမှာတော့အခန်းရှိမှထွက်ထားရင်လာရောင်ဖြာကျနေသည့်အကန့်အခန့်များကိုငေးမောနိုင်လေသည်ဒီနှစ်ပိုင်းတွင်အတွင်မှာဒီလိုင်းကန်လေးမှာပြောင်းရွှေ့နေထိုင်ဖြစ်ခဲ့ခြင်းနှင့်စပင်းကနေစိုက်ကဲပြောင်းစီဖြစ်တာကလွဲရင်မြကြီးဘဝကအထွေအထူးပြောင်းလဲမှုလည်းမရှိခဲ့ပါလက်ထောက်သူတည်တနာနှင့်ရာထူးတက်ပြီးကလေးကဒီနေရာမှာဒီတာဝင်မှာပဲအပြောင်းအလဲမရှိငြိမ့်သက်သွားခဲ့ရသည်နန်းတော်ဝင်ထဲမှာတလှည့်ရုံးမှာတလှည့်တာဝင်ကြရင်ကရုံးကိုဆက်သွဲလာသည့်ဧည့်သည်တွေရောက်ရရင်တော့ပကံမြေတခွင်ကိုလှည့်လေပြသပေးရသည်ကြောက်စာစိတ်ဝင်စားသူကိုကြောက်စာရုံသို့ပို့ PhD စာတန်းအတွက်လာသူတွေကိုကူညီလေလာရေးလာသည့်ចောင်းသားចောင်းသူများကိုလိုက်ပို့ရှင်းပြဧည့်သည်ပါသည့်ရက်တွေမှာတော့ပကံမြေတခွင်မှာသူ့အစုလေးတွေနဲ့သူထိမ့်သိမ့်ရေလုံနေသူတွေ၏လုပ်ငန်းတွေကိုမြကြီးရောက်သွားလေးရှိသည်မြကြီးကကို့အလုပ်သားမကဟိုဆက်ဆက်ဒီဆက်ဆက်ပါလုံးသဖြင့်နေရန်စီရေပြုပြင်ထိမ့်သိမ့်သည့်အလုပ်ဆိုလေဝင်ကူရင်းလှုပ်တက်သွားတာပြီရုံးပိတ်ရက်တွေမှာတော့ပကံပလတ်စတစ်ကမ်ပိန်းမှာလည်းဝင်ကူဆရာဦးအောင်ကျိုင်းတို့ PhD အဖွဲ့နဲ့လည်းတွားကူပေးပြင်မြဲပြီကိုစိတ်ဝင်စားတာလေးတွေလုပ်ရင်အသက်တွေတစ်နှစ်ပြီးတစ်နှစ်ကြီးပြင်းလာခဲ့ရတာကိုပင်မြကြီးကမိယော်နေခဲ့မိသည်တည်ရင်တို့ဒီညတချို့မှာမနေ့တနေ့ကမှရံပြေးကနှုတ်ဆက်ထွက်ခွာသွားသလိုထင်းရောက်ထင်းမှတွေးမိတာတွေလည်းရှိခဲ့သည်တခါတလေတော့လေအိမ်မက်တွေထဲမှာအာနန္ဒာဖျားပွဲကိုရောက်သွားပြီးစုပုံဆိုသောကလေးတယောက်နဲ့တွေ့ရသည်လာသာညတွေမှာတော့အိမ်မပြောနိုင်ပဲမျက်လုံးကြောင်တွေတက်ခဲ့သည်ခုချိန်ထိရံပြေးနှင့်ပတ်သက်သည့်ကိုခန့်စားချက်ကိုလည်းဘာရဲလို့အတိအကျမဝေခွဲနိုင်ပေ။မြကြီးသည်ကိုအခန်းလေးကိုလှည့်ချင်းရှင်းလင်းပြီးရွာကိုယူသွားမည်အဝတ်နှစုံနှင့်အသုံးအဆောင်တချို့ကိုအိတ်ထဲသို့အစင်သင်ထည့်ထားလိုက်ပြီးမှရေမူချိုရသည်။ရေချိုတစ်နှခါလိမ့်ပြီးမြကြီးထွက်လာခဲ့တော့ညက်နေလေးပြေကတဖြူဖြူတိုက်စားပြုခဲ့ပြီးမိုးရင့်အခါဖြစ်တော်လေရာသီဥတုသားရကနေပွင့်နာမှုဆန်းဆက်ကြည့်ဖို့တွားနေကြသည့်ပြည်ရင်းပြပါခီးသွားများကိုတွေ့ရသည်။တချို့က e-bike ဖြင့်တချို့ကစိုက်ကယ်စပင်းကားများဖြင့်မြင်းလဲနောက်ပိုင်းမှာခြေတွဲလောင်းချထိုင်ကလိုက်ပါသွားသူများကိုမြင်တော့ငယ်ဘဝကနွားလဲနောက်မှာခြေတွဲလောင်းချထိုင်၍အာနန္ဒာဖျားပွဲသို့သွားခဲ့ပူရာကိုတတိယကပြုံးမိပါသည်မြကြီးဒေါ်လေးတို့အိမ်မှနေတော့ကလေနှစ်စဉ်အာနန္ဒာဖျားပွဲတော်ရက်သို့ရောက်တိုင်းရွာသို့ပြန်သွားကအမေတို့နဲ့အတူဖျားပွဲကိုသွားပြင်မြဲရန်ပြေကတော့ယွန်းဆိုင်မှာဧည့်သည်ကြသည့်ထိုးရက်များမှာအလုတ်ကူရသဖြင့်ဖျားပွဲကိုမလိုက်နိုင်ကြတော့ပါဒီဘက်နှစ်တွေမှာတော့အာနန္ဒာဖျားပွဲသွားချိန်ဆိုမြကြီးအကိုနှင့်မမငွေတို့ဤကလေးများဖြင့်စီကားလာသည်မမငွေကကလေးလေးယောက်ပင်ရခဲ့ပြီအကိုကမြကြီးပွဲရသည့်နှစ်မှာပင်အိမ်တော်ကြကကလေးနှစ်ယောက်ရပြီကလေးတွေကိုမြင်တော့မှအချိန်တွေဒီလောက်တောင်ကြာခဲ့ပြီပဲဟုတွေ့မိရသည်မြကြီးသည်ပကံဤကဘာကျော်ညနေစီစာကိုကြည့်ရှုရန်ပကံမြေအနှံ့သွားနေကြသည့်လူများစွာကိုလှမ်းမျှော်ကြည့်ရင်
ဖျားတွေဤရေရှည်ကြန့်ခိုင်မှုအတွက်စိတ်ပူလာခဲ့မိသည်ညနေညနေတွင်လွန်ခဲ့သောနှစ်ပေါင်းထောင်ချီကတည်ခဲ့သောဖျားများထက်၌လူများစွာပြည့်ကျက်လျက်ရှိလေသည်ဖျားတွေမှာကြည့်မယ်အစားဦးထိန်ကုန်းမှာကြည့်ကြရင်ကောင်းမှာပဲဟုတွေးမိသည်ဒါမှမဟုတ်ဆန်းဆက်ကြည့်ဖို့ကုန်းမြင့်တစ်ခုခုဖန်တီးပေးနိုင်ရင်ဘလောက်ကောင်းမလဲညာကျေးသည့်အတွေ့များစွာဖြင့်မင်းနံသူတို့ဦးတီကစိုက်ကဲကိုစီနင်းလာခဲ့သည်ဒီလန်းဒီခရီးဒီပတ်ဝန်းကျင်မှာသွားလာကျင်လည်နေရခြင်းကပဲဖြင့်အတဲ့ဤအငွေအသက်များငယ်ဘဝအမတ်တရားများဖြင့်ခြုံလွှမ်းရစ်ပတ်နှွေးထွေးစေသည်ဟုထင်မိသည်မြာကြီးယုံဆိုသောခေဟောင်းမိမာတယောက်သည်အတိတ်ထဲမှာပင်ဝိလေနေခြင်းသူများလားဟုကိုအကြောင်းကိုတွေးကရည်တွန်းတွေးမိသည်လည်းရှိသည်ခေတ်အတုံးဆောင်များကိုလည်းမြာကြီးကမမှန်မောလားမြာကြီးဘဝဤအနာခက်ဆိုတာကိုလည်းမြာကြီးကမတွေ့ခဲ့အတိတ်နိုင်မှုလျော်ရင်ပြစ်ဆုတ်ပန်းမှာနေထိုင်နေရသူဟုဆိုရလိမ့်မလားအတိတ်ကိုတွေးလိုက်တိုင်းလွမ်းစရာတစ်ခုခုကန့်ညိပါလာတတ်သည့်အရာသာကိုပဲမြာကြီးယုံကဆွဲလန့်ခဲ့လေသလားမြာကြီးကအတွေ့များဖြင့်ရွာစီတို့ခရီးနှင်စဲတွင်ပကံဖျားပထိုးစီတီများထံမှာတော့စီးစာရာဝင်းဤ၍နေလေသည်မြမာတက္ကရာ1388ခုနှစ်ဝါကောင်လဆုပ်6ရက်ညနေ 9:04 မိနစ် 55 စက္ကန့်ထိုနေ့ထိုအချိန်မတိုင်မီကပကံမြေသည်ရှေးနှစ်ပေါင်းထောင်ချီနီးပါးကာလစီကရှေးဟောင်းအမွေအနှစ်ဖျားပထိုးဇေဒီများစွာကိုတည်ငြိမ်စွာတည်ပူလျက်ကမ္ဘာအရရကခရီးသွားများကိုညှို့ခေါ်မြေညှို့ခေါ်လျက်ရှိခဲ့လေသည်မြာကျေးသည်ထိုနေ့က PhD အတွက်စာတမ်းပြုစုမိမိန်းကလေးဧည့်သည်တယောက်ကိုဖျားရီတို့လိုက်ပို့ရင်ညနေ 4:00 လောက်မှာစုနာမဏိဖျားသူရောက်လာခဲ့သည်ဖျားတဲ့ကိုလှည့်ပတ်ပြပြီးမြကြီးတို့ပြန်ထွက်လာတော့ညနေ 9:00 ပင်ထိုးတော်မူဧည့်သည်မိန်းကလေးကခြိတဲ့အင်ကြီးလေးတွေရောက်သည့်ဆိုင်မှာဈေးဝင်ဝဲနေသဖြင့်မြကြီးကဆိုင်ရှိမှာရက်ဆောင်ရင်းဖျားဘက်သို့မြုံငီးနေလိုက်မိသည်ညနေပိုင်းဖြစ်တော်လဲဆန်းဆက်ကြည့်နိုင်တော့ဖျားမဟုတ်သဖြင့်ဖျားပရဝံမှာလူမြင်များဆဆရှိမနေချေစုနာမဏိကိုတော့ဧည့်သည်ပို့ရင်မြကြီးမကြခဏရောက်ဖြစ်နေခဲ့သည်တခါတလေမှာတော့ညောင်ပင်တွေတက်ဖို့ဖျားပေါ်ထီတက်ခွင့်ရသည်ဤဖျားပေါ်သို့ရောက်သည့်အခါ၌ဖြစ်စေဤဖျားကိုအဝေးမှမျောငေးမိသည့်အခါ၌ဖြစ်စေမြကြီး၏အတွေ့အထိစူပော့ဟုသောကလေးတယောက်နှင့်ရှင်တွဲ၍နေတတ်လေသည်မြကြီးမျောငေးတွေ့တော်စေ၌ပင်ရုတ်တရက်မိုက်ခနေဖြစ်သွားကခန္ဓာကိုယ်ကရိုင်သွား၏ခေါင်းမူသွားတာလားဟန်ချက်ပြတ်သွားတာလားကိုကိုကိုဘာဖြစ်သွားမှန်းမသိလိုက်ချိန်တွင်အနီးအနားဆိုင်တွေဘက်ကအထိတ်တလန့်အော်တန်တွေကိုကြားရလေသည်ဟဲ့ဟဲ့လှုပ်တယ်လှုပ်တယ်ဘာဖြစ်တာလဲမြကြီးကဧည့်သည်ဈေးဝယ်နေသည့်ဆိုင်ဘက်သို့လှည့်ကြည့်လိုက်လင်ဆိုင်ရှိ၌ခြေဆွဲထားသောအင်ဂျီတို့သည်လီမတိုက်ပါပဲနှင့်လှုပ်ရမ်းနေတာကိုတွေ့လိုက်ရလေသည်ငလျင်လှုပ်တာထင်နေငလျင်လှုပ်တာဟေ့ငလျင်လှုပ်တာဟာအတန်တချို့ပထမတော့ရွတ်ရွတ်တဲတဲမဖြစ်သေးအလုံးမင့်သက်အံ့ဩကြလျက်သူအချိန်၌ပင်ဖျားဘက်စီကအလွန်ကြဲလောင်သောမြည်ဟီးတန်ကြီးကိုကြားလိုက်ရပြီးနောက်ဖျားတစ်ခုလုံးကိုမြည်နီမှုံလုံးကြီးဖြင့်ဖုံးလွှမ်းသွားလေသည်ရုတ်တရက်ဖြစ်၍ဘာဖြစ်သွားမှန်းမသိလိုက်ပဲအားလုံးကကြောင်ငေးသွားခဲ့ကြသည်မျက်စိရှိတွင်ဖျားဟူ၍မရှိတော့ပဲအလွန်ကြီးမားသောမြည်နီမှုံလုံးကြီးကိုသာမြင်တွေ့နေရသည့်ထိုခဏတွင်ခီးသွားများ၏ရုတ်ရုတ်တဲတဲပြေးလွှားအဟစ်တန်များကိုကြားရလေသည်ငလျင်လှုပ်တယ်ဟိဖျားပြိုကျလာတာဟာသွားပါပြီကုန်ပါပြီပြိုကျကုန်ပြီအထဲမှာလူရှိလားလူထိသွားလားလှုပ်ကြပါဦးကူကြပါဦးရုတ်တရက်အတန်တို့ပွက်ပွက်ညံသွားသည်ပြေးကျလွှားကျယုံရင်ဆန်ခက်ဖြစ်သွားသည်ထို့နောက်ဖျားကိုဖုံးကွယ်သွားသည်အုံနီမှုံများကြမှာဖျားမဟုတ်ဦးသည်ပြက်ပြထွက်ပြူ၍လာခဲ့သည်တဖြည်းဖြည်းမြေနီမှုံတိုင်းလိုဖုံလုံးကြီးရှဲကျသွားချိန်မှာတော့ကွန်းတောင်အထွတ်စည်တီတို့ပြိုကျကားထိုပြူကြရာလန်တချောင်း၌အယံစီတီများအာယုံခံတစားများကိုတိုက်စားဖေးရွယ်ခံခဲ့ရသောဆူနာမဏိဖျားကြီးကိုဝမ်းနည်းတုံ့လှုပ်ပွဲမြင်လိုက်ရတော့သည်မြာကြီးသည့်ကြောင်ငင်းနေရာမှရုတ်တရက်တတိဝင်လာကအုတ်ခဲအဆအနာများလွင့်စင်ကျနေသည့်သောဖျားစီသို့ပြေးထွက်လိုက်သည်အမမသွားနဲ့လေအန်ရရှိတယ်လေအမအော်ဟစ်တတိပေးတဲ့နဲ့အတူမြာကြီးဤလက်ကိုစောင့်ဆွဲခြင်းခံလိုက်ရသည်မြကြီးသည်နေရာတွင်ရက်လျက်ပါးစပ်ကိုလက်ဖြင့်ဖိအုပ်ထားမိရင်ထိုမြင်ကွင်းကိုငေးကမျက်ရည်တွေ့တွေ့ကြလာသည်မြကြီးတကိုယ်လုံးတုံနေသည်ရင်သည်တဒိမ့်ဒိမ့်ခုန်လျက်ပြီးတော့ပြုံးကနေတတိယလာသည်ဖျားရေ
ဒီငလျင်မျိုးနဲ့ဆိုရင်တခြားပြရရော။အိုးဘလောက်တောင်ပြုတ်ပြတ်သွားခဲ့ပါလိ။မြကြီးကဘာကိုဘလို့ဆက်လို့ရမယ်မန်းမသိသေးပဲအဖေကိုတတိယသည်။အဖေမျက်နှာတွေဖျားရလိ။မြကြီးမျက်နှာတွေဖျားရလိ။မြကြီးတို့တနိုင်ငံလုံးကမျက်နှာရတဲ့ဖျားရလိ။မြကြီးကဧည့်သည်ကိုမြင်းလဲငှားပေးလိုက်ပြီးစိုက်ကယ်စီသို့ပြေးသည်။ဘမဘာရီဖြစ်ကုန်ပြီလေ။ဘလောက်တောင်ဆူဆူရွရွပျက်စီးခဲ့ပြီလေ။မြကြီးစိုက်ကယ်ဆက်မနှိုးခင်မှာပင်အဖေစီကဖုန်းဝင်လာသည်။အဖေအတန်ကအကွဲတုံရင်လျက်ရှိပါသည်။တမီးတမီးဘမလေး။ဖျားရီဖျားရီအချစ်အနေ။အဖေတမီးဆူနာမနေမှာ။ကွန်းတောင်နဲ့အထွတ်ပြိုကျသွားတယ်။တခြားတော့မသိသေးဘူး။အဖေသိစိတ်မပူပါနဲ့နော်။သမီးတင်းထူရင်ပြောပါမယ်။ညာကြီးသည်အဖေကိုနှစ်သိမ့်ပေးပြီးနောက်စိုက်ကယ်ကိုမောင်းထွက်လာခဲ့သည်။မကြခင်ရုံးကလူတွေနှင့်အဆက်အသွယ်ရသည်။ထိုနေ့ညနေကပကံမျိုးဟောင်းကြီးတစ်ခုလုံးသည်အပြက်အစီအစာအနာများပဲ့အပ်ပြိုကျမှုများနှင့်ရိုင်ရွက်ယိုယွင်းနေသောဖျားပထိုးစီတီများကိုတည်ပိုးလျက်ဝမ်းနေပွေမှိုင်းညိုတိတ်ဆိတ်လျက်ရှိသည်။ထိုနေ့ညနေ9နာရီ4မိနစ်55စက္ကန့်တွင်ကျောင်းမြို့ဤအနောက်ဘက်ဆက်နံမိုင်အကွာမကွေးမြို့နှင့်65ကီလိုမီတာအကွာတညောင်ချောင်းအထက်စိတ်ဖြူကန်စွန်းမာလန်တောင်ဘက်ကိုဗဟိုပြုကအင်အားရစ်စတာစကီ 6.8 အဆင့်ရှိအင်အားပြင်ငလျင်လှုပ်ခတ်ခဲ့ကြောင်းတည်င်းထုတ်ပြန်ကြေညာချိန်တွင်ဖျားအပြက်အစီ65စုကိုသာမြကြီးတို့စီရင်ကောင်းနိုင်ခဲ့သည်အဲ့ဒီနောက်မှာတော့ငလျင်ကြောင့်ထိခိုက်ပျက်စီးခဲ့ရသောဖျားမြအေးစီရင်မှာနေ့စဉ်နှင့်အမျှတိုးပွားလာခဲ့သည်ထို့နောက်မှာတော့ emergency response ကာလသတ်မှတ်ကာအရေးပေါ်ပြုပြင်ရန်လိုအပ်သည့်ဖျားများကိုမိုးရွာသွန်းမှုမများမီခံသေးရှင်ညံစင်မိုးကအုပ်ဒေါထောက်စသဖြင့်ဦးစားပေးလုပ်ကြရသည်လုံအားပေးအဖွဲ့များလည်းတဖွဲ့ဖွဲ့ရောက်ရှိလာခဲ့ကြသည်ပုဂ္ဂလိက drone ပိုင်ရှင်များကရောနေကြောင်းနှင့်အာကာသသိပ္ပံကပါဖျားများ၏အပြက်အစီကိုကောင်းကင်တပ်ပုံရိုက်ယူရန်ကူညီပေးခဲ့ကြသည်ပကံငလျင်သည်ပကံဤဝေဒနာအစိုးရဤဝေဒနာကြီးမဟုတ်ဘဲတနိုင်ငံလုံးဤဝေဒနာအဖြစ်ထိရှာခံစားစေခဲ့သည်စာနာကူပန်ခဲ့ရကြသည်ထို့အချိန်ကာလ၌ပင်မြကြီးဤနှလုံးသားကိုထိရှာစေခဲ့သောတည်တင်းစကားများလည်းပြန့်နှံ့လာခဲ့လေသည်ရှာဖွေကယ်ဆယ်ရေးဝတ်စုံလေမော်ရောင်ဝတ်ဆင်ထားသောဖို့ထုသည်ခါတွင်အသက်ငယ်ကျိုးကိုခြိထားကဆူနာမဏိဖျားအာယုံခံတစားအပေါ်ရှိအုတ်ခဲပုံကြီးပေါ်စီသို့တရွေ့ရွေ့ချင်းကပ်သွားသည်အသက်ငယ်ကျိုးစားကိုခိုင်ခန့်သည့်အရန်စီတီအောက်ခြေပိုင်းမှခြိထားခဲ့သည်သူ့နောက်မှလည်းအသက်ငယ်ကျိုးခြိထားသည့်လူတချို့ကသူ့နောက်သို့ထက်ကျလိုက်သွားသည်ရှေ့ကသွားနှင်သည့်ဖိုးသူကပြိုကျနိုင်သည့်နေရာတွေနှင့်ခြေချနိုင်သည့်အမှကန်နေရာတွေကိုအမှတ်အသားလုပ်၍ထားခဲ့သည်နောက်မှလိုက်ပါသူများကဖိုးသူပြထားခဲ့သည့်နေရာတွေကိုရှောင်ကနင်းကရှောင်လိုက်သွားကြသည်အာယုံခံတစောင်းပေါ်ကအပေါက်ကြီးအောင်မှတော့အုတ်ခဲကျိုးပုံကြီးကဟီထားနေသည်ထို့အခဲကျိုးတွေကိုဖဲ့ထုတ်သေးချနိုင်ဖို့အတွက်ပင်အတော်အချိန်ပေးရအောင်မြင်ထင်ပါသည်။အာယုံခံတစားအောင်လှေကားအခြေနားမှရက်၍မိုးကြည့်နေသောမြကြီးကိုဖို့ထုကလှမ်းမြင်သွားကလက်ပြသည်။မြကြီးကလက်ပြန်ပြလိုက်ပြီးအပေါ်ကလက်ဆင့်ကမ်းသိချလာသည့်အုတ်ခဲကျိုးပန်းကိုလှမ်းယူကလက်ဆင့်ကမ်းလုံအားဝင်ပေးနေလိုက်သည်။ဖျားပေါ်မှလှေကားတဟူးဟူးတိုက်နေသဖြင့်နေကျွတ်ကျွတ်ပူနေတော့လေအပူတက်တာသည်ဟုထင်ရသည်။ညာကြီးကတော့နေပူရာထက်မိုးရွာမှာကိုပူချောင်းမိလေသည်ခဏကြာတော့ဖို့သူကအပေါ်မှပြန်ဆင်းလာကညာကြီးနားသို့ရောက်လာသည်ညာကြီးနင်ဘာလာလောက်တာလဲနင်တို့လိုအားပေးနေတဲ့သူတွေဘာလိုအပ်တယ်လဲလို့လာကြည့်တာလောလောဆယ်လိုအပ်တာကတော့ဟဲမတ်ပဲဟာအောက်ကနေခေါပြားတွေနဲ့အုတ်ခဲကျိုးတွေတဲထုတ်လိုက်ရင် vibration နဲ့အပေါ်ကအုတ်ခဲအစအနာတွေပြုတ်ပြုတ်ကျလာတော့အန္တရာယ်ရှိတယ်လေငါတို့မိသက်တွေကတော့အုတ်ထုတ်ရှိရပေါ့ဟာတခြားလောအားပေးတွေကတော့ဘယ်ရှိပါမလဲ။နင်တို့လူအင်အားရောလုံလောက်ရဲ့လား။လောလောဆယ်ဘောလုံးအဖွဲ့ဘောလုံးအိုဗာပကံကလူတွေလာကူနေပါတယ်။တခြားလောအားပေးတွေလည်းရှိတယ်။အမြင့်တက်တဲ့လူတိုင်းကိုတော့နင်ကျိုးချီပေးတယ်မဟုတ်လား။အေးပါစင်နဲ့ကျိုးတွေချီပေးလိုက်တယ်။ဒါနဲ့နင်တို့ဒေတာကောက်တာပြီးပြီလား။အေးပြီးပြီ။အစုပေါင်း400လောက်တော့ပျက်စီးနေတယ်။ရှိတာက3000ကျော်တယ်လေ။ငါတို့ရွာနာကဖျားတွေကဘာဖြစ်သွားသေးလဲလေးမျက်နှာကြောင်းလိုက်တော့တော်တော်များများပြိုသွားတယ်တံပူလာလည်းကွန်းနာအထက်အထွတ်စီတီပြိုတယ်
တရုတ်ပြည်ဖျားကတောင်မတ်ချံတော်တော်ပြိုသွားတယ်။တရုတ်ပြည်ဖျားကိုညှန်းဆင်ပြီးမူခအုပ်ရတော်မှာညှန်းဆင်တဲ့နေရာကိုစစ်ဖြစ်အောင်နင်းတို့လာကူပေးအောင်။အေးပါကုမာပါ။နင်းဆိုင်ကယ်ကျွတ်တွေတော့ရှာထားပြီ။ဟင်းဆိုင်ကယ်ကျွတ်ကဘာလုပ်ဖို့လဲ။ညှန်းဆင်ဖို့ဝလုံးထောင်ရင်ဝိကဖျားကိုမပြီးအောင်ဆိုင်ကယ်ကျွတ်တွေခံပြီးထောင်ရမှာ။ကျွတ်ကဘယ်မှာရှာရပါ။ဘင်းဖာဆိုင်တွေမှာလိုက်တောင်းပေါ်ဟာ။နိမျက်နာလေးတနာကမနဲ့တောင်းရင်ရမှာပါဖိုးထူကနောက်တာမှုမြကြီးကရီလိုက်မိပါသည်ဒါနဲ့မြကြီးနင် PPC ပိုက်ကိစ္စတိလားဘာကိုရောမြကြီးကဖိုးထူမိကုန်းကိုနားမလဲတော့ကြောင့်ပြန်မေးမိသည်ဒီဆူနာမဏိဖျားပေါ်ကပြုတ်ကျသွားတဲ့ကွန်ကရစ်တုံးကြီးတွေကထိုးထောင်ထွက်နေတဲ့ PPC ပိုက်လေအဲ့ဒီဓာတ်ပုံကြီး Facebook ထဲမှာဒီလောက်ပြန်နေတာနင်မသိဘူးလားငါမှ Facebook မသုံးတာနင်းကလေရာဇဝင်တွေကမိမသားကြနေရပဲဒီခေတ်ကြီးမှာ Facebook မသုံးတာများအံ့ဩပါရဲ့အေးလေနင်မသုံးတာပဲကောင်းပါလေသုံးရင်နင်မဲစိတ်ဆင်းရဲနေရမှာဘာဖြစ်လို့လဲငလျင်လှုပ်ပြီးဖျားတွေပြူကြတော့မှဖျားတွေကိုစနစ်မကျပဲပြင်ထားခဲ့တာတွေဘူးပေါ်တလို့ပေါ်လာလို့ဆိုပြီးနင်းတို့ရှေဟောင်းကိုဝိုင်းဆဲနေကြတာလေ PVC ပိုက်ကြီးထွက်နေတာကိုလည်းပြောသလားမမေးနဲ့အခုပြူကြတာတွေအားလုံးကပြင်ထားတဲ့အပိုင်းတွေကြီးပဲဆိုတော့ပိုဆိုးတာပေါ့မြကြီးမျက်နှာကရှင်းကနေနှွေးသွားသည် Facebook ကိုမြကြီးမသုံးသည့်တိုင်ဝေဖန်ပြစ်တင်စကားတွေကိုတော့တစုံတစားကြားခဲ့ရပြီးပါပြီအဲ့ဒီစကားတွေအတွက်မြကြီးတိတလောက်နားလေတလောက်တော့ရှင်းပြခဲ့ပါသည်သို့တော့အလုံးစုံကိုရှင်းပြဖို့တော့မြကြီးမဆွမ်းနိုင်ပါ PVC ပိုက်ထဲချင်းမထဲချင်းကဘာအရေးပါလို့လဲဖို့ထူရဲ့ဖျားတွေပြင်ပြီးရင်ထီးတင်ချင်းတင်လို့ရအောင်မနိုင်စွဖို့မူချံပြီးတဲ့သဘောပဲလေစွချင်တဲ့အချိန်စွလို့ရအောင်နေရာလွတ်ချန်ထားပေးတာလေအဲ့ဒီနေရာကိုဗဟိုချက်အဖြစ်ထားပြီးအဝိုင်းပတ်ပေးရတာမျိုးပဲငါတို့စီကအင်ဂျင်နီယာတွေပြောပြောနေရပဲလေအေးပါအဲ့ဒါတော့ဟုတ်ပါတယ်နေရိုးသားတာငါသိပါတယ်နေမသိနိုင်တာတွေရှိအောင်မယ်ဆိုတာလည်းငါသိပါတယ်ငါကကြားတာပြန်ပြောပြတာ DVB အင်တာဗျူးတခုလည်းငါကြည့်လိုက်ရတယ်အဲ့ဒီမှာငါတို့ပကံကတယောက်ပဲဖြေထားတာရှေဟောင်းကကန်ထရိုက်ပေးပြီးပြင်ခိုင်းတော့ကန်ထရိုက်နဲ့ရှေဟောင်းကြမှာဘာညာပေါ့ဟာထားပါတော့နင်းလဲစိတ်ဆင်းရဲမနေနဲ့တော့ဒေါအောင်ဆန်းစုကြည်ကလည်းပြောတယ်မဟုတ်လားဒီအချိန်ဟာဖျားတွေကိုစနစ်တကျပြန်ပြင်ခွင့်ရဖို့အခွင့်ကောင်းပေးတယ်ဟာအရှုံးနဲ့ကအမျက်ပေါ့ဟာနင်းတို့တွေစူးစမ်းပြီးလုပ်နေကြတာငါသိပါတယ်တကယ်ဖြစ်ခဲ့တယ်ဆိုလဲနောက်မဖြစ်ရင်ပြီးတာပဲပေါ့ဖိုးထူကမြကြီးဖြစ်တာအောင်ပြောလိုက်တော့လေမြကြီးကတော့ဝမ်းနေနေခဲ့မိလေသည်ကိုမသိတော့ကိစ္စများအတွေ့ဝမ်းနေရတာလောက်ပင်မနာကျင်ရတာမျိုးလည်းရှိမိမထင်ပါကိုကတန်ဖိုးထားပါလျက်ဖြက်စီးသူဟုအထင်မှခံရတာလောက်ရင်းနေရတာမျိုးလည်းရှိမိမထင်ပါပြီးချက်ပြားကြီးထဲမှာရက်တရားရှာရင်ဘာရီများမှားရမိပါလေဟုတွေးကစိတ်မကောင်းဖြစ်ရပါသည်မြာကြီးသည်တက်ပြင်းကိုသာချရကဖို့ထုကိုမှားစရာရှိတာမှပြီးဖျားပေါ်မှပြန်ဆင်းလာခဲ့သည်ဖျားမှမပြန်မီဖျားတဝိုင်းမှလှုပ်အားပြီးအဖွဲရီကိုတချက်တော်ဝေဝဲကြည့်လိုက်မိသည်သည်ပကံမြေအနှံ့အပြားမှပြန်ကျင်းနေသည့်လုံအားပေးလူငယ်ရိသားမှတစုံတယောက်ကိုများတွေ့ရလေမလားဟုရှာဖွေကြည့်မိတတ်သောကိုကိုကိုလည်းအပြစ်တင်ခြင်းမိရလေသည်ပကံဤနှွေဦးမနှက်ခင်သည်နေကြီးဖြစ်ဖြောင်းအောက်တွင်လှမြဲတိုင်းလှရည်နေလေသည်ရံပြေအေးသည်မန္တလေးမှလာသည့်အဝေးပြေကားပေါ်မှလှမ်းဆင်လာရင်ပကံဤမနှက်ဦးလီကိုရှာရည်ရှုလိုက်ပါသည်နှွေဦးလီရဲတွင်တမရနံ့ကိုရာကျင်သည်နှစ်အတော်ကြာဝေးကွာနေခဲ့သောပကံကတော့သူ့ကိုဟိုအရင်တုန်းကလိုပဲရင်းနှီးစွာကြိုသည်ဘယ်အချိန်ခြေပြန်ချက်ချရင်းနှီးသောခံစားချက်မျိုးကိုပြရသည်ပကံပေပဲသူကကြောပေါ်မှလွေလာသည့်အရက်လေး laptop နှင့်အဝတ်အစားအသုံးအဆောင်တချို့ထည့်ထားသည့်ကြောပေါ်အိတ်ကိုအသားတကျဖြစ်အောင်ပြင်လိုက်ရင်အနီးအနားသို့မျက်စိဝေဝဲကစိုက်ကယ်ကယ်ရီသမားကိုရှာလိုက်ပါသည်ဆိုင်ကယ်ကယ်ရီသမားတယောက်ကသူ့စီတို့ပြေးလာကညီလေးဘယ်သွားမလဲဓမ္မစင်တာအော်ဖုံဖုံစီကိန်းနာကြောင့်ပေါ့ညီလေးကလုံအားလာပေးတဲ့အင်ဂျင်နီယာလားဘလို့များသူသိပါလေဟုအံ့ဩနေစေလုံအားပေးအင်ဂျင်နီယာလေးတွေခဏခဏအသွားအပြန်လိုက်ပို့ဘူးတယ်လေလာညီလေးအခုဆိုင်ကယ်ကဟိုမှာဆိုင်ကယ်ကယ်ရီသမားကမလန့်မကန့်မှရထားသည်သူ့ဆိုင်ကယ်ကိုလက်ညှိုးထိုးရင်းပြောလိုက်သည်သူကဆိုင်ကယ်စီတို့လျှောက်သွားရင်အတိအကျွမ်းတွေ့လို့တွေ့ညာပဝင်းချင်းကိုဝေဝဲကြည့်ရင်ရှာမိသည်အတူကြောင်းတက်ခဲ့သည့်တငယ်ချင်းတွေရောဒီမှာရှိနေသလားအဝေးမြို့တွေကိုရောက်ကုန်ပြီလားနှစ်တော်တော်ကြာကျင်လေခဲ့ဘူးတိတိုင်းအတိအကျွမ်းရဲလို့အလွယ်တကူမတွေ့နိုင်ပါ
ဆိုင်ကယ်သမားနှင်စည်းပြော်ပြီးသူဆိုင်ကယ်နောက်မှတက်ထိုင်လိုက်သည်ကျောမှာပူထားသည့်အရက်လေးကိုရှေ့ဘက်သို့နည်းနည်းဆွဲယူထားလိုက်သည်အရက်လေးကိုသေးနိုင်သမျှသေးအောင်ကြစ်ကြစ်လေးယူလာခဲ့တော့လေသူအလေးကတော်တော်ကြီးသဖြင့်ဆိုင်ကယ်နှင်သွားတော့အနည်းငယ်ကိုလိုကန်လန်ဖြစ်နေသည်ညီလေးရရင်လားထိုင်လို့အဆင်ပြေရဲ့လားကျောဘွက်အိတ်ကဒီရှိမှထားလို့ရတယ်ဆိုင်ကယ်ကယ်ရီသမားကဆိုင်ကယ်ခဏရပ်ပြီးသူအရက်လေးကိုယူကရှေ့ဘက်မှာခြားထားလိုက်သည်အရက်လက်ကဝင်ပွားပြီးမဲ့မယူလို့လည်းမဖြစ်ပါသူပါဝင်လှုပ်အားပေးမည်တက်ကနီကယ်ဆပ်ပอร์ตတီးမ်ကလှုပ်အားပေးခေါ်စဉ်ကလေးကပင်အရက်လေးနှင့်တကွာလာခဲ့ရမည်ဟုဆိုသည်ငလျင်လှုပ်ပြီး9လကြာမှလှုပ်အားပေးဖို့ရောက်လာရသည့်အတွက်တော့ပကံကိုလည်းအားနာသည်ပကံကိုချစ်သည့်မမကိုလည်းအားနာသည်သို့တော့ကိုဘဝကိုမပိုင်သည့်ဒုတိယအတွက်တော့ခုချိန်မှာလှုပ်အားပေးဖို့ခွင့်တလာရခဲ့တာကပင်စုလက်ကြီးတစ်ခုပဲမဟုတ်လားငလျင်လှုပ်တည်နေကသူပစ္စည်းထုတ်ပို့ဖို့စတိုကန်ထဲကိုရောက်နေခဲ့သည်ကဘာမြေကြီးနှင့်တကွအနီးပတ်ဝန်းကျင်မှအဆောက်လုပ်ရေးပစ္စည်းတွေပါလှုပ်ခါသွားသည်ငလျင်ဤပြင်အားကြောင့်ရိုင်းသွားသည့်ခန္ဓာကိုယ်ကိုအနာကစပွဲတစ်လုံးမှလက်မီထောက်၍ထိမ့်မတ်ထားရင်းပကံအတွက်ဖြက်ခနဲတွေးပူလိုက်မိရင်မမကိုမြင်အောင်လိုက်မိသည်အဲ့ဒီနောက်ငလျင်သတင်းများကဆက်တိုက်ဆိုသလိုပင် Facebook ပေါ်သို့တက်လာခဲ့သည်တည်င်းဌာနတွေ၏ထုတ်ပြန်ချက်များပျက်စီးသွားသည့်ဖျားပထိုးစည်တီပုံများကိုမျက်ရည်တဝဲဝဲနှင့်ကြည့်နေစေမှာပင်ဆူနာမဏိဖျားကြီးပြိုကျသည့်ဗီဒီယိုဖိုင်ကိုကြည့်လိုက်ရလေသည်ကြီးမားသည့်ဖုံးလုံးကြီးအောင်မှာစည်တီတော်ကြီးခဏပျောက်ွယ်သွားသည့်မြင်ကွင်းကိုတုံ့လှုပ်စွာငင်းမိသည့်ထုတ်ကနား၌ဖုံးလုံးများကြားမှဖျားပေါ်မှရက်နေသည့်မိမပြိုကလေးတယောက်နှင့်ကလေးငယ်လေးတယောက်ကိုမြင်ရမိသလိုရှိလေသည်သူအချိန်ကလေးကပင်ပကံကိုချက်ချင်းပြေးသွားလိုက်ချင်တော့လေသူတာဝန်ယူထားသည့်အလုပ်တွေကသူ့ကိုမလှုပ်တာအောင်တုံ့နှောင်ထားခဲ့သည်ကိုစင်မင်းဤယုံကြည်စွာလွှဲအပ်ခြင်းခံထားရသဖြင့်လေသူ့မှာတာဝန်ပူကြီးခဲ့ရသည်ပကံတည်င်းတွေကိုတော့သူအမြဲနားဆွင့်ထားခဲ့သည်စုထားသည့်ငွေတော်တော်များများကိုဖျားများပြုပြင်ဖို့အတွက်ပန်းမတစ်ဆင့်လှမ်းလူခဲ့သည်သူတိုင်လူကိုယ်တိုင်မသွားနိုင်သေးသည့်အတွက်တော့အပြစ်ရှိတယ်လို့လူခံစားရလေသည်သာသနိကအဆောက်အဦပေါင်း 3,000 ကျည်သည့်အနက်ဖျားအစု 400 နီးပါးပျက်စီးသွားခဲ့သည့်ပကံမြေသည်ယခုတိုင်အခုအညီလိုအပ်နေစေ။ငလျင်လှုပ်ရှားက Facebook ပေါ်မှာဝန်ခတ်နေအောင်ဝမ်းနေခဲ့ကြတော့မြန်မာပြည်သူတို့သည်ခုတော့ပကံကိုမေ့လေပြီလား။ခုချိန်မှာတော့လောအားပိအဖွဲ့တွေပင်မြများဆဆမရှိကြတော့ဟုသူကြားခဲ့ရသည်။နိုင်ငံတော်ကပညာရှင်များအပါအဝင်သည့် Technical Expert Team ဖွဲ့ထားကပကံကိုမကြာခဏလာရောက်စစ်ဆေးဆွေးနွေးကြတာကိုတော့သူသိခဲ့ရပါသည်။